ပြတ်သွားတယ်ထိုင်းရည်စီတွေကျွန်တော်ရှိမှလိုတော့ပြန်ရပါပြီစမောမီဒီယာလက်ဆိုင်အိတ်စေဒီကျွန်တော်ရှိမှရပါမယ်အကြောင်လေးအနေနဲ့ကကြတော့ဒီ၄ရောင်ရပါမယ်ခင်ဗျာအနက်ရဲ့အဖြူရဲ့အသားရဲ့ခဲရောင်ရဲ့၄ရောင်ရပါမယ်เนาะကျွန်တော်ရှိမှထိုင်းရည်စီတွေကျွန်တော်ရှိမှဒီမှာပြင်လိုတော့ရပါပြီခင်ဗျာပြီးသွားရင်ကျွန်တော်တို့ဆိုင်လုံးဝအမေးများတဲ့ဒီလိုမျိုးပေါ့เนาะလုံးစုပ်ပိုင်းတာလေးတွေကျွန်တော်ရှိမှအများကြီးပဲရောက်ထားပါမယ်ခင်ဗျာ size ဆိုကျွန်တော်ရှိမှာ color ကတော့ဒီ2ရောင်ရပါမယ်အနက်ရဲ့အသားရောင်ရဲ့2ရောင်ရပါမယ်ခင်ဗျာလုံးဝသူ့ရဲ့အသားကလည်းလုံးဝ share ပဲပေါ့နော်ဒီဖတ်ပြီးတော့ပေါ့နော်လုံးဝဆွဲအားကလည်းဒီမှာပါနော်ဒီမှာလုံးဝကောင်းပါတယ် share ကဝစ်လိုက်လို့ရှိရင်လည်းလုံးဝစမတ်ကြပြီးတော့အသားမှာချက်ကန်နေတဲ့အခါကျတော့လုံးဝစမတ်ကြပြီးပြီးတော့ဖိုင်နာကားလို့ပြီးတော့ခင်ဗျာကျွန်တော်ရှိမှာဒီလောက်ရပါတယ်ဒီမှာပါနော်လုံးဝမှတ်ပါလေအနက်ကလေးလေးမိုက်နေအသားရောင်လေးနဲ့ပုံပါတယ်ဟာနက်ကလေးပါလုံးဝအသားရှည်ပါပြီလုံးစုပ်ပိုင်းတာလေးကိုတိုက်တယ်ကျွန်တော်ရဲ့ကျွန်တော်ရှိမှာလုံးစုပ်ပိုင်းတာလေးဒီလိုတလောက်ရပါပြီဒီမှာပါအများကြီးပဲကျွန်တော်နေပေးထားပါတယ်အနက်ချက်ချက်ကိုသူကအနက်တွေလည်းအများကြီးနေပေးထားတယ်အသားရောင်လေးမှာလိုချင်ပါတယ်ဆိုတော့ညီကိုတွေတော့လည်းအသားရောင်လေးလည်းကျွန်တော်အများကြီးထပ်ပြီးနေပေးထားပါတယ်ခင်ဗျာကျွန်တော်ရှိမှာနေလေပဲမှာကြိုက်တဲ့ညီကိုတွေတော့လည်းနေလေပဲပစ္စည်းဆုံးကျွန်တော်ရှိမှာပြန်ရောက်ပါပြီဒီဆိုင်နေဒီဆိုင်ပိုင်းကခါတူခါချီနေတယ်ကျွန်တော်ရှိမှာအကုန်လုံးပြန်ရောက်ထားပါပြီခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဆိုင်လေးကတော့ပသိမ်မြို့မှာရှိပါတယ်ခင်ဗျာအားလုံးပဲလာရောက်အားပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ